ก็ก็ดีเกมมาหมดเลยเป็นเดี๋ยวหัวก็แองเกิลลิ่งเนี่ยปัจจัยเดียวมั้งแองเกิลเนี่ยปัจจัยเดียวบอกมองยังมาชีบะเออสกู๊ปก็จะรู้ว่าขนาดเท่าไหร่ไหมสกู๊ปก็จะรู้ว่าเลยสำหรับยูยูเนี่ยจะเอาตัวเลขชาติตัวแบบนี้ว่าสกู๊ปก็จะรู้ว่าเนาะแต่จะสกู๊ปยังมีโปรเจกต์สูงอยู่สกู๊ปเอสติเมชั่นเนี่ยจะเซ็งเองนะแต่ตอนนี้ตัวเลขสำหรับเซ็งเองก็มาเดี๋ยวว่าเจ้ากูสกู๊ปเราทำเลยสำหรับมันเนี่ยปัจจุบันเนี่
เนาะดีเว้ยก็ตีนี่แหละดีกองนี้อ่ะบาเลยสรุปว่าอีได้จังมาโหเหล่ได้เฉยมาสวยงามจริงอย่างชาล่ะแต่จังมันรู้สแกนกาวกันเนาะเนาะชูสปอร์ตเออเจ้าเมียวเองบ่รู้ลงมาเลยแต่ก็มีกูทุกคนเนี่ยตีตันปอดอ่ะเนาะสรุปเจ้าเมียวเองบ่รู้ลงมาเลยสรุปหาลงมาเลยรวยได้ด้วยจังเนาะตีตันนี่เนี่ยกูจ้องไปทุกคนเนี่ยเนาะเปียวพี่รอฟิล์มชีเกมมาไปจังเนาะเปียวให้ได้มั้ยเนาะบาลงมาเลยเจ้าเมียวเองบาลงมาเลยเจ้าเมียวเองบาลงมาเลย
ုပ်ဘူး။ဒါဆိုရင်သူကငြိမ်သွားတယ်တစ်ခါတည်းရမှာနော်။အဲ့လိုမဟုတ်ဘူးဆက်ပြီးတော့မျောတယ်မျောတယ်ဆိုရင်တော့ကျွန်တော်စက္ကန့်ကလက်ကူလို့ပါ။အဲ့တော့ကိုကပို့တန်ကောင်ချထားတယ်ဆိုရင်စတာဘွတ်ကောင်လက်ကူလို့ပါ။စတာဘွတ်ကောင်ချထားတယ်ဆိုပို့တန်ကောင်လက်ကူလို့ပါ။ဒါကစင်ကယ်အင်္ဂါမှာပြောတယ်။အခုကစင်ကယ်အင်္ဂါမဟုတ်ဘဲနဲ့ကျွန်တော်က6နှစ်လက်ချလိုက်တဲ့အခါကျတော့နောက်ဆိုတော့ဒီကောင်ဒီဒီ hip hop ပြန်လုပ်ပြီးတော့မှပြန်ချဖို့ဆိုတော့မဖြစ်နိုင်ဘူး။မဖြစ်နိုင်တဲ့အတွက် second အင်္ဂါတွေမှာသုံးလို့မရအောင်ကြောက်မျိုးပြီးဆိုရင်နောက်သူမှသုံးပြန်ကြောက်မရှိတော့ဘူး။အဲ့တော့ဟို open mode one ကျတော့သူကစချတယ်နှစ်လက်လုံးချတာကြောက်မျိုးဖို့မရှိဘူး။ဒါဆိုတော့ကြောက်နှစ်လက်လုံးချတာဒီကောင်ကတော့ကြောက်မျိုးနိုင်တယ်မျိုးရင် second အင်္ဂါသုံးလို့မရအောင်။ risk of form ဟောကြောက်ကျိုးတစ်ခုနဲ့တစ်ခုနဲ့လိမ့်နိုင်တယ်တဲ့။အဲ့တော့ကြောက်ကျိုးကရေးတဲ့အချိန်မှာလဲတဲ့အခါမှာဒီမှာကျွန်တော်ပုံမှန်ပြအောင်နော်။အဲ့ဒီဘက်ချမ်းမှာလဲတယ်ဆိုရင်ဒါ clear ass ပေါ့။ဒီဘက်ချမ်းမှာလဲတယ်ဆိုရင်ဒီကဘာမှပြဿနာမရှိဘူး။ဟိုဘက်ချမ်းအောင်သွားလဲပြီဆိုရင်အဲ့ဒါ form ကအဲ့ဒါပါပဲလဲဆိုတော့ကြောက်ကျူးလိမ့်မဲ့ပဲချမ်းဖိပချမ်းမလိမ့်မှာဆိုလိမ့်မှာကြောက်ကျူးလိမ့်နော်နောက်တစ်ခါကျွန်တော်ပြန်မရင်ဘယ်လိုမှမလဲပေါ့အဲ့ဒါတစ်ခါတည်းမှာကျွန်တော်ဖြစ်တဲ့တာကဆမ်ဝဲတော့ကျွန်တော်ပြင်ဆင်တဲ့ခါမှာ handling ကိုလုပ်ရင်ကျွန်တော်ကဘာမှပဲလို့ဆိုတော့လိကျင်တာလဲဆိုတော့ကြောက်ချရင်ဘယ်လိုချမလဲ internet position ကိုကြုံပြီးတော့မောင်းသွားတယ်ပြန်ဆင်းလာတယ်ရှေ့ပြန်တက်တယ်ဒါ reverse နဲ့ internet position မရောက်ခင်မှာကြောက်ချတယ်ရှေ့တက်တယ်ပြန်ဆင်းလာတယ်ကြောက်ချလဲပြီးတဲ့ပြီးတော့ကျွန်တော်ရလိုက်တယ်ပြီးသွားရှေ့ဆက်ပြီးတော့မကျင်တော့ဆမ်ဝဲမှာကျတော့သူကဟောဆောက်အောင်ပြီးသားထောင်းတယ်အားလုံးပြီးသွားအောင်ကြည့်လိုက်ပြီးသွားပြီကြောက်ချတယ်ရှေ့တက်တယ်ကြောက်နှက်လဲပြီးသွားပြီ fight check ကို push ရှေ့ကိုဒါဆိုတော့ပြီးသွားရင်ပြီးသွားချိန်ကျမှသူကပါဆက်ပေးလဲโอเคဒါဆိုရင်ပြန်မပြလာမှာဟုတ်ပြီအဲ့တော့ဟာလေ့ကျင့်နေတဲ့မှာကိုက6ဘူးပဲလေ့ကျင့်တာပြန်မတော့မပါဘူးပြန်နော်ကတနာတက်တယ်အဲ့တော့ဘလို့မမလဲဆိုတော့ဘာဘလို့မမသိတော့ဘာဆိုကလေ့ကျင့်တာ6ဘူးပဲလေ့ကျင့်တာကြောက်ချရင်ဘလို့ချမလဲဘလို့တွေမောင်းတယ်ဘလို့တွေလုပ်တယ်ဒါဆိုတော့ကြောက်ချဖို့အတွက်ပဲလေ့ကျင့်တာတော့မလို့ပြောလိုက်တဲ့ချိန်ကျမှမမတတ်တော့အဲ့တော့ကျွန်တော်မဆိုရင်ဘလို့မမလဲဆိုတော့ရှေ့တက်သွားပြီရှေ့ရကြောက်ကိုမလာရင်အဲတမောကထိမနိုင်သေးမြန်နဲ့ဆင်းသွားပြီကတနာတက်ပြီးတမောတွေဝင်ဆောင်တရားကြောက်ကျိုးကြီးရတဲ့တန်တန်ကြီးမောင်းလို့မလဲမရဘူးဆိုတော့ propeller ရှိနေတာကြောက်ကျိုးကရှိနေမြတ်တော့တော့တော့မဟုတ်နော်အဲ့တော့ပြောချင်တာကကြောက်မမယ်ဆိုရင်ဆီကတော့ဒီနောက်ကိုဆင်းပြီးတော့နောက်ကကြောက်ကိုရင်မအဲ့နောက်ကကြောက်ကိုရင်မတဲ့အချိန်မှာရှေ့ရကြောက်ကရှော့ပြီးဆင်းလာတာ5 shake ကို short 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 နောက်ကကြောက်ကိုမနောက်ရှေ့ရ6 shake 7 shake 8 shake 9 shake ပေါ့ရှေ့ရ9 shake လောက်ထွက်တဲ့အချိန်မှာနောက်ကကြောက်ကအတားဝေးဖြစ်သွားပြီးပြီးသွားတယ်အဲ့တော့ရှေ့မှာကြောက်ကပါဖြစ်နေ90တောင်ကျယ်အဲ့တော့မဖြီးဖြီးချင်းတစ်ခါရှေ့ကိုပြန်တက်ပြီးပြန်မှာဘာဖြစ်လဲဆိုတော့ကြာတာပေါ့နောက်ကကြောက်ကိုမပြီးတော့မှရှေ့ကိုပြန်တက်နော်အချိန်လေးအရန်ကြာဒီကောင်လေး50ကနေပြီးတော့ထုတ်လိုက်တဲ့90လောက်ထိတော့ထောက်တော့เนาะဆိုတော့ဒါဆိုရင်အခြေအញ្ញံကြတယ်အဲ့ဒါကိုပြောတော့ sleeping under heat up fast เนาะ then riding under heat up ဒီ the long time chain လို့လေ in the beam wing မှာတော့ the vessel turn the create the tight span အဲ့မှာကျွန်တော်ဗာလေးကိုเนาะဆရာတို့နဲ့အဓိကပြောမှာ tight span ဆိုတဲ့စကားလုံးဒီ tight span ဆိုတဲ့စကားလုံးလေးကိုဆရာတို့နဲ့အဓိကပြော tight span ဆိုတော့ဗာလေးနော် tight span ဆိုတော့ကြောက်ချလိုက်တဲ့အချိန်မှာကြောက်နှစ်လက်ကြောက်ဖို့လို့တင်မော်ဒီထိမနိုင်เนาะထိလို့မနိုင်တော့ဘဲနဲ့သူကလဲထွက်သွားတဲ့ဟာ tight span ဖြစ်တယ်ကွာsorry text ban ဖြစ်ပါတယ်အဲ့တော့ပုံမှန်အမင်းဆိုရင်ကျွန်တော်တို့ကနောက်ဆက်လို့ဗာလေးကျွန်တော်တို့ထည့်ပေးလိုက်မယ်ဆိုတော့အဲ့ပုံနဲ့မှရှုပ်နေနတ်ဆယ်ကရုပ်တရက်ချိတဲ့အချိန်ကချိလို့မရပါဆိုတော့နော်ဒီအောင်ပြောင်းတယ်နဲ့ဒီကောင်ပြောင်းတယ်နဲ့အဲ့တက်လာမယ်ဟုတ်ကဲ့နောက်ဒါဆိုကျွန်တော်ကြောင်းနဲ့ချထားတယ်ပေါ့ open move ပေါ့ open move မှာကြောင်းနဲ့ချထားတယ်ဒီလိုသွားတယ်နောက်ကြောင်းနဲ့ကဒီလိုကားကားလေးပေါ့နောက်ဆိုတော့ပုတ်ဝံကပုတ်ပေါင်းမှဖြစ်ရမယ်ဆောင်းဝံကဆောင်းပုတ်ပေါင်းမှဖြစ်ရဒီလိုလေးရှိနေရအဲ့ဒီမော်ဒယ်လိုဖြစ်နေမယ်အဲ့မှာကျွန်တော်ကကြောက်ချလိုက်တဲ့အချိန်မှာဒီကောင်ကဘာဖြစ်သွားလဲဆိုတော့ဒီကြောက်ရဲ့
ကုတ်ဝါကိုကျွန်တော်သိကျင်တယ်ဆိုရင်ကျွန်တော်ဗက်တာဆွဲရတယ်ဗက်တာဆွဲတဲ့ခါကျတော့ခုနကနောက်ရှိတဲ့ရေချာမှာတမောဘီယူဒရစ်ဖြစ်ပြီးပါသွားတဲ့အားလိုပဲဒီကြောက်ရဲ့ကုတ်ဝါကိုသိကျင်တယ်ဆိုသူနဲ့အပြိုင်ဒီမှာကျွန်တော်ဗာလဲဆိုတော့အနှစ်ပြိုင်စုကန်ဆောက်ဖို့ပဲသူနဲ့အပြိုင်တစ်ချောင်းဆွဲတယ်ဒီမှာလဲသူနဲ့အပြိုင်မှာဒီဘက်ချက်မှာတစ်ချောင်းဆွဲရအဲ့မှာကျွ
အဲ့တော့အဲ့ဒီဟာကသူ့ရဲ့ကုတ်အားပဲအဲ့ဒါကိုကျွန်တော်ကဒီမှာရေးစီးတယ်ပေါ့ရေးစီးတဲ့ဟာကျွန်တော်လာထည့်လိုက်မှာဆိုရေးစီးရတယ်လို့ဆွဲချတာရေးစီးတဲ့ဟာကသူကဆန်ပြီးတော့ပြန်ခံထားတယ်ဘာကြောင့်လဲဥပမာကုတ်အားရှိတာဒါကကျွန်တော်ပုံမှန်အဖြစ်နော်ဒါတော့ပုံမှန်ရှိနေတဲ့ဟာနော်ဒါဥပမာပုံမှန်ကျွန်တော်တွေ့ရအခုဒီမှာကျတော့သူကဘာလုပ်လဲဆိုတော့အဲ့လိုမဟုတ်တော့ဘဲ
မှာတောင်းပြန်နေရတူနေ။ဒါကြောင့်ဒီကြောက်တလက်ကကိုဝါက9ထန်ရှိတယ်ဆိုတော့ဒီကကိုဝါက9ထန်ရှိတယ်။အဲ့တော့တလက်ချင်းစီက9ထန်ရှိပြီမလို့နှစ်လက်လည်းပေါင်းလိုက်ကောဖက်တာမှာတို့က9ထန်နဲ့လျှော့သွားတယ်။နော်ကိုဝါကဒီတလက်စားတော့မရှိတော့။အဲ့တော့တို့ကနားလည်းလဲကျွန်တော်ဘာနဲ့ပြောလို့ရလဲဆိုတော့ကျွန်တော်တို့အရင်တော့ကနော်ဒီအခုလူတွေကတော့ဒါအရင်ခစ်ကကားစီးဘူးတဲ့လူတွေနော်ဒီဘက်ခစ် YBS မဟုတ်တဲ့လူတွေပေါ့ YBS မဟုတ်တဲ့လူတွေကတော်တော်များများကားတွေစီးဘူးတယ်နော်ကားတွေစီးရင်တို့ကလက်နှစ်ဖက်ကိုရှေ့ကိုပစ်ထားပြီးတော့တွဲလောင်းခုပြီးတော့စီးနေတယ်ဒီလိုပုံစံမျိုးပေါ့နော်လက်နှစ်ဖက်ကိုရှေ့ကိုမျက်နှာမူထားပြီးတော့တွဲလောင်းခုပြီးစီးနေတာတော့အဆင်ပြေတယ်အဲ့တော့ဟိုရင်ဒါကြတော့ကားတိတိလေးတွေကြတော့လူတွေအများများတဲ့အခါကျတော့မိရဆွဲရတော့ဟိုဘက်ကိုလက်တစ်ဖက်ကနောက်ဟိုဘက်အပိတ်ကိုနှမ်းဆွဲလက်တစ်ဖက်ဒီဘက်အပိတ်ကိုနှမ်းဆွဲဆိုလက်တစ်ဖက်ကကာယာကြီးဖြစ်နေပြီးတော့ကိုယ်ကမရှိတော့အဲ့မှာဆိုရင်သူကကိုယ်ကမရှိတော့ဆိုပူပြီးတာနော်အဲ့ဒီတော့ပါပဲဒီကောင်ကကြောက်နှစ်လက်ကဒီ open mode style ဖြစ်နေတယ်ဆိုရင်သူရဲ့ browser တက်ကနှစ်ဆလောက်တက်သွားတယ်အဲ့လိုမဟုတ်ဘဲကြောက်နှစ်လက်ကပြဲထွက်သွားပြီဆိုရင်တော့ browser တက်ကကျော့သွားအဲ့တော့ဘယ်ချိန်မှာဖြစ်မလဲဆိုတော့ဒီချိန်မှာသူကဖြစ်ပါဒီတဲ့အကြမှာလဲပါအဲ့တော့ဒီတဲ့အကြမှာလဲတဲ့ခါကျတော့တင်မောသည်ပုံမှန်ဆိုရင်သူကပါလဲဆိုတော့ဒီရဲ့အကြမှာဒီကနေပြီးတော့ဒီလိုလဲထွက်သွားဒီလိုသွားမှာနော်အဲအဲ့လိုမဟုတ်ရင်အဲ့လိုမလဲဘူးဆိုရင်နောက်ကျွန်တော်ဘာဖြစ်လဲဆိုတော့ဒီဘက်ချောင်းကိုလဲမလားဒီဘက်ချောင်းကိုလဲပဲဆိုတော့ဒီလူပဲသွားအဲ့ပြဿနာမရှိဘူးเนาะအဲ့တော့ဒီကြောက်ကပုံမှန်လေးပဲရှိနေအဲ့လိုအပြည့်မလဲသေးပဲနဲ့နောက်ဒါရေတဲ့ရေချာဆိုရင်တော့ तू ဟိုဘက်ဒီဘက်ပဲလဲလို့ရှိတာဒီဘက်ကိုကောင်းတယ်တယ်မတည့်ဟိုဘက်ကိုတည့်အဲ့ရေတဲ့ရေချာမဟုတ်ဘဲနဲ့ तू ကဘာလုပ်ပြီလဲဆိုတော့တစ်ခါတည်းမှာကျတော့လေချောင်းလဲလေချောင်းလဲတဲ့အခါကျတော့ तू ကဒီကောင်ကဒီလိုတဝက်လောက်ဒီလောက်ထိရောက်သွားအဲ့မှာနေရက်သွားတယ်အဲ့တော့တင်းမောကဒီမှာကျတော့ဘာဖြစ်လဲဆိုတော့ဒီလိုမျိုးတင်းမောကဒီနေရာလောက်မှာကျတော့ရှိတယ်အဲ့တော့ဒီကကြောက်ကျိုးကတစ်ဖက်ဒီကကြောက်ကြိုးတော့တစ်ဖက်တင်မောကဟိုဘက်လည်းဆက်မတော်ဘူးဒီဘက်လည်းဆက်မတော်ဘူးအလေကောင်မှာပြတ်လိုက်ရင်ဖြစ်တယ်။ကြောက်ကဘာဖြစ်လဲဆိုတော့ဒီဘက်ကလည်းကာယာကြီးဒီဘက်ကလည်းကာယာကြီးအဲ့မှာကျတော့ဘာသွားဖြစ်လဲဆိုတော့ဒီဘက်ကတန်းတော့ဖြစ်တာနော်ဟိုဘက်တစ်ဖက်ဒီဘက်တစ်ဖက်ဆိုတော့သူ့မှာကုတ်ကွားမရှိတော့ကုတ်ကွားမရှိတဲ့အချိန်ကျတော့တင်မောကအဲ့မှာပြတ်တာဖြစ်တယ်နော်ဆိုတော့ဒီလိုပုံစံမျိုးပေါ့နော်သူကလဲတဲ့အခါမှာနော်ဆိုတော့လဲသွားတဲ့အချိန်မှာသူကနော်ဟိုဘက်ဒီဘက် clear မဖြစ်ဘဲနဲ့ဒီနေရာလောက်မှာကတ်လိုက်ရင်ဖြစ်တယ်ကတ်လိုက်ရင်ဖြစ်တဲ့အခါကျတော့နော်ဆိုတော့ဒီဘက်ကကြောက်ကွက်တယ်လက်ဒီကကြောက်ကွက်တယ်လက်ဆိုတော့ဒုက္ခရရအောင်ပုံမှန်ဆိုရင်ဒီထိအောင်လဲသွားရဆိုတော့ပြတ်တာမရှိဘူးအပေါ်မှာနိုင်မယ်ဒီလိုလဲမယ်ဒီလိုလာမယ်ဒီလိုလာမယ်နော်ရေးတဲ့အကြမ်းမှာဒီလိုလာမယ်ဒါဟက်တင်ကသူကရေးတဲ့အကြမ်းပြောင်းအဲ့တော့ရေချောင်းမဟုတ်ဘဲနဲ့လေချောင်းဖြစ်တာလေချောင်းလည်းဖြစ်ပေါ့တင်မောကကတ်လိုက်ရင်ဖြစ်တာဒီနေရာမှာဖြစ်အဲ့ဒါကို tight span လို့ပြောတာ tight span ဆိုတဲ့အတွက်သူကကုတ်အားမရှိတော့ဘူးနော်ချောင်းနှစ်လက်ကပြဲထွက်သွားတယ်ဘယ်လိုပြောမှန်းဆိုမျက်စိလည်းမမြင်ဘူးနော်ကုတ်အားမရှိတဲ့အတွက်အဲ့ဒီအခါနေရာအရင်များတယ်ညုံစင်နေတာဒါလို့ tight span ဖြစ်တယ်โอเคဒါဆိုကျွန်တော် advantage disadvantage လည်းရပါတယ်ဒါဆိုကျွန်တော်ဘာဆက်ပြောမလဲဆိုတော့ဟုတ်ပြီအဲ့လိုမဖြစ်အောင်ဘယ်လိုလုပ်မလဲ special precaution တော့ဘာပြင်ဆင်ထားမလဲအဲ့တော့ဘာပြင်ဆင်ထားမလဲဆိုတော့ maintain နဲ့ constant wash to prevent the foam hole ဆိုပြောပါတယ်အဲ့တော့ maintain နဲ့ constant wash to prevent the foam hole ဆိုတော့ anchor wash ကိုကျွန်တော်စောင့်ကြည့်နေရမယ်နော်ကြောက်ကိုမလေးရအဲ့ဒါမှကျွန်တော် clear out ပေါ့ဒီဘက်ချမ်းကိုလဲမယ်ဆိုရင် clear out ဒါကျတော့ကြောက်ကိုကြည့်လိုက် servo anchor servo ပေါင်းမှာပုံမှန်ပါပုံပေါင်းမှာပုံမှန်လေးပဲရှိတယ် clear out ပေါ့ဒီဘက်မှာလဲနေဆိုပြီးပြည်ပဲအဲ့လိုမျိုးပဲဆရာတော့ foam out မှာလဲတော့မယ်ဆိုရင်လည်းကျွန်တော်ကကြောက်ပြီးသိမ်းတော့နော်အဲ့တော့ဒီတိုင်းမင်းနဲ့ foam out clear out ကိုကြိုးစင်းထားမယ်let's say always swing clear out ဒီဘက်ချမ်းမှာပဲလဲအောင်တော့ဒါဆိုကျတော့မေးစရာရှိတာပေါ့ဒီဘက်ကိုမလဲပဲဟိုဘက်ကိုလဲရင်ဘယ်လိုလုပ်မလဲဟိုဘက်ကလဲတော့မယ်ဆိုတော့လည်းကျွန်တော်ကဘာလုပ်ရမလဲ engine နဲ့ပြစ်ပြီးတော့ဘုံဘုံဘုံဆိုဒီဘက်ကိုပြန်ကစ်ထည့်ရအောင်ဘာလို့လဲဆိုတော့ရေတဲ့ချမ်းမှာသူကလဲသွားဖို့အဓိကပဲဟိုဘက်လဲလဲဒီဘက်လဲလဲလဲပြီးတာဖြစ်တယ်တော့ရေစီးချောင်းဖြစ်တဲ့အဖက်ကပေါ့နော်အဲ့တော့ဒါမှသူကဟိုဘက် falling out ကိုဖင်ရရမ်းသွားပြီဆိုတော့လည်း engine ကစ်ပြီးတော့ဒီဘက်ချမ်းနဲ့ပြန်ကစ်ထည့်လိုက်ဒါဆိုရင်သူကဒီဘက်ချမ်းမှာလဲလို့နော်ဒါကိုသူကပြောချင်တာပါ use the engine to give the vessel correct shear shear လုပ်တယ်ဆိုတော့ဖင်ရမ်းပြီးတော့ကီအိုင်အွန်ဒီဝေဒါဝေဒါမှာကျွန်တော်ကစောင့်ကြည့်နေရမယ်အထူးသဖြင့်တော့ကျွန်တော်ကလေကိုကြည့်ရအောင်နော်ဘာလို့လဲဆိုတော့ရေတဲ့ရေချပုံမှန်လေတာကသူကတဆုံးလေလေကြောင့်လေရဆိုရင်တဆုံးမလဲပဲနဲ့ခုနကကတ်လိုက်ရင်ဖြစ်နော်တော်တော်တပွက်တပြက်ပေါ့တူတူတလန့်ဖြစ်နေအဲ့ဒါဆိုရင်ကျွန်တော်ကောင်းကောင်းဒုက္ခပြီးနော်အဲ့
know the time ဆိုတဲ့ tight chain ရေးရကြ level chain ကိုလည်းစောင့်ကြည့်ထားပါနော်ဒါကိုကျွန်တော်ပြောထားတာပါအဲ့တော့ဒီမှာရေးရကြလေနဲ့ကျွန်တော်နောက်ပိုင်းမှာတော့ anchor dam မှာလည်းကျွန်တော်ပါပါနော်ရေးရကြလေတဲ့အခါမှာအဲတင်မောဒီလိမ်သွားမှလားမလိမ်ဘူးလားမင်းဘယ်လိုသိလဲနော်ကျောင်းနှစ်လက်ပေါ့ကျောင်းနှစ်လက်လိမ်သွားလားမလိမ်ဘူးလားမင်းဘယ်လိုသိလဲဒါဆိုကျွန်တော်ပြောရမယ့်အချက်က clear art မှာလဲမှာလား form art မှာလဲမှာလားအဲ့ဒါကိုကြည့်ပြီးတော့ကျွန်တော်လိမ်မလိမ်ဘူးလို့သိနော်โอเคဒါဆိုကျွန်တော်နောက်ထပ်မေးခွန်းလာပြီလိမ်သွားပြီကွာတဲ့ form art မှာလဲသွားတယ်လိမ်သွားပြီအဲ့ဒါတော့သူကသူပြန်ပြီးတော့ပြည်နိုင်လားလို့မေးတယ်သူ့လူလူပြန်ပြည်နိုင်လားဒီမေးခွန်းရှိနော်ဒါကြောင့်ရှိမှလဲကျွန်တော်ဆွေးနွေးခဲ့ပါတယ်မေးခွန်းတွေကိုပြည့်တဲ့အချိန်မှာကျွန်တော် yes တိ no တွေကအဓိကထက်မဟုတ်ဘဲနဲ့ yes တိ no တွေထက်ပိုအဓိကကြတာ reason ဘာကြောင့်ဘလို့ဖြစ်တယ်ဆိုတော့ reason ကိုဆရာတို့ discuss လုပ်နိုင်မှာလို့နော်ဒါမှလည်း form art ကိုလဲသွားပြီလိမ်သွားပြီသူကသူပြည်ပါလားလို့မေးရင်ကျွန်တော်တို့က yes တိ no တွေကအဓိကမဟုတ် reason ကအဓိက yes ဆိုရင်လည်းသူကပါလဲဆိုတော့ရေးတဲ့ရေးချဖြစ်တဲ့တွေကစောင့်ပါသူကသူဒီတိုင်းနေနေတော့မပြည်ဘူးနော်အဲ့တော့ no ဆိုရင်တော့ခဏလို့ပေါ့ဒီတိုင်းနေမပြည်ဘူးလို့ပြောနေတာ no ဆိုတော့ yes ဆိုရင်တော့ပြည်တယ်ဒါပေမဲ့ဘယ်ချိန်ကျတော့စောင့်အောင်မယ်ဆိုတော့ဒီတိုင်းရေးချလဲတဲ့ထိအောင်စောင့်အဲ့တော့ဒီဘက် form layout မှာလဲသွားတဲ့ကောင်ကနောက်တစ်ခါဒီတိုင်းပြန်လဲလာမယ်ဆိုရင်သူကအခုနေရာကိုပြန်ရောက်ပြီးလို့ပြည်သွားလိမ့်မယ်ဒါပြည်သွားနိုင်တယ်ပြည်ကောင်းပြည်နိုင်မပြည်ဘူးတော့မပြည်လည်းဖြစ်နိုင်ဘာလို့လဲဆိုတော့ပထမတစ်ချိန်လဲတော့က form layout မှာဒီလိုလဲပြီးရင်သူကနောက်တစ်ချိန်ကျတော့ဒီမှာလည်းပြန်လဲတယ်ဒါဆိုရင်ပြည်သွားတာပါ okay နော်ဒါကဟိုပုံမှန်ပြည်သွားတယ်ကံကောင်းတယ်နော်အဲ့လိုမဟုတ်ဘူးပထမချိန်လဲတော့ကဒီဘက်ချမ်းမှာကျွန်တော်ကလဲနောက်တစ်ချိန်လဲတဲ့ခါကျတော့ဒီဘက်ကိုလဲနောက်တစ်ချိန်လဲတဲ့ခါကျတော့ဒီဘက်ကိုဆက်လဲနောက်တစ်ချိန်လဲဒီဘက်မှာဆက်လဲအဲ့ဒါဆိုသွားပြီနောက်သူကလိန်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 နဲ့အထပ်ပေါင်းများစွာဖြစ်သွားလိမ့်မယ်အဲ့လိုမဖြစ်အောင်နောက်ကျတော့အဲ့လိုဖြစ်သွားပြီဆိုရင်ကြောက်မှာဘလို့လေးလာအဖက်ဖြစ်မယ်နော်အဲ့ဒါဆိုကျွန်တော်ကပထမဆုံးတစ်ခုကဒီ founding art မှာဒီလိုတစ်ချက်လဲသွားတယ်အဲ့ဒါဆိုရင် heading အဖက်ကျွန်တော်ဘယ်လောက်ပြောင်းသွားလဲ180ပြောင်းသွားအဲ့တော့ဒီမှာကျွန်တော် crossing ဖြစ်တယ်180ဒီလိုမျိုးကြောက်နှက်ကြကျိုးနှက်လက်ကဒါကျွန်တော်ပြောမယ်ဆိုရင်ကျွန်တော်ဒီနေရာလေးမှာကျွန်တော်ပါလို့ဆိုလို့ရှက်ရုံရှက်တော့ရှက်သွားတယ်ဘာမှလို့ပြောရင်ရှက်သွားတယ်အင်္ဂလိပ်လိုပြောတော့ cross တော့အဲ့တော့ cross ဖြစ်ပြီးပြန်ပြီးသွားပြီဆိုရင် okay ပဲပြဿနာမရှိဘူးငိုတိုင်းပြန်အောင်သွားလိုက် cross ဖြစ်ပြီးမပြီးပဲနဲ့နောက်တစ်ပတ်သွားပြီနောက်တစ်ပတ်သွားပြီဆိုရင်ဒီမှာတော့180ဒီမှာ180 360နော်360လို့ elbow လို့ပြောတယ်ဒီနေရာဖြစ်တော့လိမ်သွားပြီတပတ်တော့ကျွန်တော်ပါပြီလိမ်သွားပြီ elbow လို့ပြောနော်elbow မှာကျွန်တော်ပြည်နိုင်သေးလားပြည်နိုင်တာပဲเนาะကျွန်တော်ဒီလိုတစ်ပတ်ဒီလိုတစ်ပတ်ပြည်သွားတယ်မပြည်ဘူးဆက်လိမ်နေဆက်လိမ်နေဆိုရင်တော့ဒီဘက်ချမ်းအောင်လာဒီဘက်ချမ်းအောင်လာပြီဆိုရင်တော့နောက်ခုနအဲ180ဆိုတော့360 360တော့100နဲ့80ထပ်ပေါင်းလိုက်တဲ့အခါကျတော့ကျွန်တော်ပါလဲဆိုတော့ elbow နဲ့ cross 140ဖြစ်သွားအဲ့တော့အဲ့မှာတစ်ခါမပြည်သေးဘူးထပ်လာတယ်ဆိုရင်တော့သူကပါဖြစ်လဲဆိုတော့ round down 990ဖြစ်သွားဒါဆိုကျွန်တော်ကဘာပြောချင်တာလဲဆိုတော့အဲ့ဒီလိမ်သွားတဲ့အခေါ်ပေါ်လေးကို cross ဆိုတာပါလဲ elbow ဆိုတာပါလဲ elbow နဲ့ cross round down ဆိုအဲ့ဒါကျွန်တော်ဒီမှာလဲသွားတဲ့ heading ချိန်သွားတဲ့ပုံမျိုးတွေ180ဆိုတာ heading 180ချိန်အောင်ပြောတယ်။နောက်360ဆိုတာ heading 360ချိန်တယ် crossing ဖြစ်တယ် round down ဖြစ်တယ်။အဲ့ဒါက heading ချိန်တဲ့ဟာလေးကိုလည်း density ကိုပြောပါမှာပေါ့နော်။ Okay ဒါဆိုကျွန်တော်ကဒါဟို mooring နဲ့ပတ်သက်ပြီးတော့နောက်ကျွန်တော်ဒီနေ့ပြောသွားတဲ့ဟာကခုန mooring 3မျိုး open mooring standing mooring running mooring ဖြစ်ပါတယ်။သူတို့ဒီခုနှစ်ခုနဲ့ပြန်ပြီးတော့နော် advantage disadvantage တွေအပြန်အလှန်ဆွေးနွေးတယ်ပြီးသူတို့နဲ့ပတ်သက်ပြီး precaution တွေပါလေးလုပ်ထားအောင်နော်သူနဲ့ပတ်သက်တဲ့ကြောက်ကျူးလိမ်သွားတဲ့အခေါ်ပေါ့နော် cross to elbow elbow to cross to knock down နော်ဒါလေးတွေကိုဆွေးနွေးတာဖြစ်ပါတယ်ဆိုတော့နောက်ကဟာဆက်လာမယ်ဆိုရင်ကျွန်တော်ကခုန bolted moon နဲ့နော် meridian moon နဲ့တော့ရှိတယ် bolted moon နဲ့မလာသေးဘူးနဲ့တော့လည်းဆက်ကြည့်လိုက်လို့ long side okay အဲ့ဒါဆိုကျွန်တော်ကဒီညာလေးပါကျွန်တော်ကနောက်တစ်ဖြတ်ဖြတ်ပါမယ်။ဘာလို့လဲဆိုတော့ဒီနောက်ကဟာလေးကများတဲ့တူနော်အချိန်နဲ့တူပြီးတော့ပဲ။ Okay ဒါဆိုကျွန်တော်နောက်ဒီနေ့ဒီဟာနဲ့ကျွန်တော်ရပါမယ်။